ဒီလိုမျိုးဖြစ်ပါတယ်ခင်ဗျာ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 ဒီလိုမျိုးဖြ
လို့တဲ့ပြည်သူ့လူတော်မှာလက်ကဆွေးနွေးရအစိုးကိုရှေ့ပြည်သားပြည်သူ့လူတော်ကိုယ်စားလှယ်ဦးတင်မောင်ကတင်သွင်းလိုက်တာပါအခုအသစ်ထုတ်လိုက်တဲ့အသင်းဘွဲ့များမှတ်ပုံတင်ခြင်းဆိုင်ရာဥပဒေကြောင့်အသင်းဘွဲ့တွေကိုပြစ်ဒဏ်တွေမပါတားမြစ်ချက်တွေမပါပဲလွယ်လွယ်ကူကူနဲ့အသင်းဘွဲ့တွေထူထောင်နိုင်ပြီးမြို့နယ်အစ်စင်မှတ်ပုံတင်ရင်အခမဲ့တင်ပြီးခရိုင်အစ်စင်မှတ်ပုံတင်မယ်ဆိုရင်ငွေ1000ပေးဆောင်ရမှာပါတိုင်းစစ်တင်မယ်ဆိုရင်ငွေ3000ပေးဆောင်ရမှာဖြစ်ပြီးတိုင်းစစ်မှတ်ပုံတင်ပြီးရင်တနိုင်ငံလုံးအတိုင်းအတာနဲ့ဆောင်ရွက်လို့ရမှာပါအခုအသေးထုတ်လိုက်တဲ့ဥပဒေကဥပမာပေါင်း38ခုနဲ့အမှန်တကယ်အသင်းဖွဲ့တွေကိုပြစ်ဒဏ်တွေမပါဘူးတားမြစ်ချက်တွေမပါဘူးလွယ်လွယ်ကူနဲ့အသင်းဖွဲ့ထူထောင်နိုင်မယ်နိုင်ငံတော်အတွက်အကျိုးစီးပွားအတွက်တကယ်လုပ်နိုင်မယ်ဆိုပြီးတော့ယူရပြီးတော့အသစ်ရေးပါတယ်ကျွန်တော်တို့ဥပဒေအသစ်မှာမြို့နယ်အစ်စ်လှုပ်ရှားမယ်ဆိုရင်ဝင်ငွေပတ်ပုံတွေမပေးရပါဘူးဖွဲ့စည်းဖို့လည်းမလုပ်ပါဘူးသုံးငါးစလေးကငယ်ကွန်ဆက်ရှင်ရှင်းမှာပါပြီးသားလလလလဖွဲ့စည်းခွင့်ရှိတဲ့အတွက်ကြောင့်ဖွဲ့လာကြတယ်လို့ဖွဲ့လို့ရတယ်တို့တော့မှတ်ပုံတော့တင်ရမယ်တို့တော့မတင်ရင်လည်းမတင်လို့ရတယ်ဒီနေ့ဥပဒေမတင်ရင်လည်းမတင်လို့ရမတင်တဲ့လူနဲ့တင်တဲ့လူနဲ့ရေရှင်မှာအကျိုးသက်ရောက်မှုတွေခွာခြားနိုင်တယ်ခရိုင်မှာတင်တဲ့လူကငွေ1000ပဲပေးရပါတယ်တို့တော့သူတိရပေါင်း30တွေအပြီးရပါမယ်မပြီးခင်မှာလည်းယာယီမှတ်ပုံတွေနဲ့လှူရှားလို့ရပါတယ်ခရိုင်မှာတင်ရင်တိုင်းမှာတက်လို့လုပ်ရပါတယ်တိုင်းမှာတင်ရင်တနေငယ်လုံးလုပ်လို့ရပါတယ်ဒီနေသားနဲ့အားလုံးပြောင်းလဲပြီးတော့ရေးတာချင်းဖြစ်ပါအရင်တင်ထားတဲ့အသင်းဖွဲ့များဆိုင်ရာဥပဒေကြမ်းကိုလည်းအဲ့ဒီနေ့မှာပဲရုပ်သိမ်းလိုက်တာပါအဲ့ဒီဥပဒေကြမ်းဟာနဝတအစိုးရလက်ထက်ကဥပဒေကိုအနှဲငယ်ပြင်ဆင်ထားတာကြောင့်အရက်ဖက်အဖွဲ့အစည်းတွေကဝေဖန်နေကြတာပါအရက်ဖက်အဖွဲ့အစည်းတွေကအဲ့ဒီဥပဒေကြမ်းကိုပြင်းပြင်းထန်ထန်ဝေဖန်မှုတွေရှိပြီးနောက်မှာတော့လွတ်တော်ကိုယ်စားလှယ်နဲ့အရက်ဖက်အဖွဲ့အစည်းတွေဆွေးနွေးပြန်ပြီးရေးခဲ့ပါတယ်လွတ်တော်ကိုယ်စားလှယ်တွေရေးတဲ့ဥပဒေဟာပြည်သူတွေနဲ့ပေါ်ပြီးနှိစက်မှုရှိပြီးဝင်ကြီးဌာနဘက်ကရေးတဲ့ဥပဒေဟာအရင်ငွေသက်တွေကြံသေးတယ်လို့ဦးတင်မောင်ကပြောကြားသွားပါတယ်ကျွန်တော်အောင်ကြီးပြည်သူ့လွတ်တော်ကသတင်းပေးပို့ထားတာပါ